ပါတယ်ဗျာအနက်ရဲ့ကျွန်တော်တို့ဒီပုံကတော့ပြီးသွားပြီဒုတဲ့ပုံစံနေထားလဲကျွန်တော်တို့မင်္ဂလာပါဒီနေ့ကတော့ကျွန်တော်တို့ Telegram မှာထပ်ထားတဲ့ Award တွေရဲ့ reaction ကဏ္ဍပဲဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဒါ Telegram မှာထပ်ထားတဲ့လူတွေရဲ့ Award တွေကိုကျွန်တော်ကကြည့်ပြီးတော့ဘယ်နေရာတွေကိုကျွန်တော်တို့ဘာတွေလို့လဲပြီးလို့ရှိရင်ဘယ်သူကမိုက်စာ Award တွေကိုကျွန်တော်တို့ဆွဲထားလဲဆိုတာကိုတစ်ချက် reaction လုပ်ပြီးတော့မှာပဲဖြစ်ပါတယ်ပထမဆုံးတယောက်ကကျတော့ကျွန်တော်တို့ဒါကတော့သူဆွဲထားတဲ့ပုံပေါ့နော်သူကအနောက်ကတကြံပုံစံလေးကိုလုံးဝ background နေနဲ့ထားတယ်ဒီတကြံ vibe လေးဗျာတည်ရမလားကျွန်တော်တို့ရွာတွေပါမှာဆိုလို့ရှိရင်ကျွန်တော်ဒီလိုမျိုး mandate လေးထိုးပြီးတော့မှလုံးဝသူရဲ့ art style တွေကလုံးဝထူးကြတယ်ပြောမယ်ဆိုရင်သူရဲ့ art style ကကျွန်တော်တို့မတ်မြင့်ပေါ့နော်ဒီမတ်မြင့်ဒီကျွန်တော်တို့ video တွေကလုံးဝမတ်မြင့် vibe မတ်မြင့် art style ပုံစံနဲ့ကျွန်တော်တို့တူတယ်နော် vibe လေးတောင်သွားရတယ်ပေါ့နော်ဆွဲထားတာသူရဲ့ style တွေကလုံးဝ unique ဖြစ်တယ်လိုတဲ့နေရာတွေဖားရေးဆိုတာထက်သူရဲ့ style က unique ဖြစ်နေတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီအပိုင်းမှာတော့အရန်ဘာမှအဲ့လောက်ကြီးပြောစရာတော့မရှိဘူးပေါ့နော်ဆိုတော့ဒါသူရဲ့ art style နဲ့သူရဲ့ပုံစံနေထားနေတာကျွန်တော်တို့ unique ဖြစ်ပြီးသားဒီမှာဆိုကျွန်တော်တစ်ချက်ကြည့်လိုက်မယ်နော်လုံးဝသူရဲ့ art style ကကျွန်တော်တို့ဒီဘာမှမလုပ်ပါနဲ့ကွာကောင်းကနေချီဘဝဒီတနက်ခါတွေအဲ့လိုကွာတည်မလားအဲ့တချင်းလေးနဲ့လိုက်နေတဲ့ vibe ပုံစံမျိုးပေါ့နော်ကျွန်တော်မြန်မာအဲ့လိုတချင်းပုံစံမျိုးလေးနဲ့လိုက်နေတဲ့ vibe ပုံစံနေထားမျိုးကျွန်တော်တို့ကရတယ်အဲ့တော့ကျွန်တော်တို့နောက်တစ်ယောက်ကြည့်ရအောင်ဒါတော့အချစ်ကြမ်းတဲ့လူပေါ့နော်ဆိုတော့ကျွန်တော်ဒီမှာဆွဲထားဆိုလို့ရှိရင်ငကားပုံစံနေထားကိုကျွန်တော်တို့ကဆွဲထားတာတွေ့ရတယ်ငကားကြီးပေါ့နော်လုံးဝငကားကြီးဒါကဗျာပြောမယ်ဆိုလို့ရှိရင်ဒီပုံကိုကြည့်လိုက်ခရမှာဒါဘောပင်တစ်ချောင်းနဲ့တုံးပြီးတော့ဆွဲထားမှာလုံးဝတီးတာတယ်လုံးဝသူဘောပင်တစ်ချောင်းနဲ့ကြိတ်ထားတာပေါ့အဓိကပြောချင်တာလဲကျွန်တော်တို့ကဒါပဲပေါ့နော်ဆိုတော့တကယ်တမ်းကိုကဒါဆွဲချင်တယ်ဆိုလို့ရှိရင်ဘာရှိမှညာရှိမှပုံစံမဟုတ်ဒါကိုအနေနဲ့ဘောပင်ရှိလဲဒါဖြစ်တယ်တည်မလားဘောပင်တစ်ချောင်းရှိလဲဖြစ်တယ်အဓိကဘာလဲဆိုတော့ဒီပုံကိုဆွဲဖို့အတွက်ဒါကိုအနေနဲ့ဘယ်လိုပုံစံမျိုးတွေကွာသုံးမလဲဆိုရယ် idea ပဲအရေးကြီးတာဗျာတည်မလားပုံဆွဲမယ်ဆိုရင်ကျွန်တော်တို့ကဘောပင်တစ်ချောင်းရှိလဲရတယ်မိသွေးတခဲရှိလဲရတယ်နောက်တစ်ခုရှိတာကကြတော့တဲ့ Can you do this I don't know how to draw systematically ဒီပုံကြည့်လိုက်မယ်ဆိုရင်သုံးထားတဲ့ concept တွေကကောင်းတယ်သုံးထားတဲ့ concept တွေကတကယ်ကောင်းတယ်ကျွန်တော်တို့ဒါမြန်မာရိုးရာအယုတ်လေးဆိုလို့ရှိရင်လည်းအဆုံးပါတယ်ပေါ့နော်ဒါပေမဲ့တခုစဉ်းစားရမှာကတကယ်တမ်းကျွန်တော်တို့ဒီအယုတ်တွေလေပေါ်ကနေပြီးတော့ Ramadan အနေထားနဲ့ပြုတ်ကျလာတဲ့ပုံပေါ့နော်ဒါဒီကောင်မလေးပုံစံအနေထားကြည့်ရဆိုလို့ရှိရင်ကျွန်တော်တို့ကဒါခေါင်းပေါ်ကနေပြုတ်ကျတာပဲဖြစ်ဖြစ်ဒီ train နဲ့ hole တွေကနေပြီးတော့သူကဒီအထက်ထဲကိုကျလာတဲ့ပုံစံနေတာကျွန်တော်တို့ပေါ်တယ်ဆိုတော့အဲ့လိုကျလာတဲ့အခါမှာကျွန်တော်တို့ဒီအယုတ်တွေရဲ့မျက်နှာပြင်ပေါ့နော်အယုတ်တွေရဲ့မျက်နှာပြင်ကပြောရမယ်ဆိုရင်ဒီပြစ်တိုင်းတောင်ဆိုလို့ရှိရင်လည်းကျွန်တော်တို့ကအယုတ်တွေကဗျာပြစ်တိုင်းတောင်လိုလေးရှိရဲကျွန်တော်တို့မျက်နှာလေးဒီလိုပုံစံနေထားလေးပဲကျွန်တော်တို့ရှိနေရဆိုပြီးတော့မဟုတ်ဘူးဗျာဘာလဲဆိုအယုတ်တွေက random ဖြစ်တဲ့အတွက်ကြောင့်မလို့သူကြားချင်တဲ့ပုံစံနေထားသူတို့မြင်ရတဲ့ view နေထားတယ်ကျွန်တော်တို့အမျိုးမျိုးကွဲပြားနေမယ်အဲ့အတွက်ကြောင့်မလို့ဘလိုလေးဖြစ်ရင်ပို့ပြီးတော့အဆင်ပြေမလဲဆိုလို့ရှိရင်မတူညီတဲ့မျက်နှာပြင်တွေပေါ့နော်ဥပမာကျွန်တော်တို့ကအပေါ်ကနေပြုတ်ကျလာတဲ့ဆိုတော့ကျွန်တော်တို့ကဓမ္မဆိုရင်ပြစ်တိုင်းတောင်ရဲ့ဒီလိုပဲကျွန်တော်တို့ကမြင်ရတယ်ဒါဆိုရင်ကျွန်တော်တို့ကဒါပြစ်တိုင်းတောင်ရဲ့အောက်ပိုင်းကြီးကိုပဲကျွန်တော်တို့ဒီလိုမျိုးမြင်နေရတဲ့ပုံစံအနေထားပေါ့နော်ဒီလိုမျိုးကျွန်တော်တို့အောက်ပိုင်းပဲမြင်နေရတဲ့ပုံစံအနေထားတို့ဟုတ်လားအဲ့မှကျွန်တော်တို့ဒီမှာဇီကွက်ရုပ်တွေပါပြုတ်ကြရဆိုလို့ရှိရင်လည်းကျွန်တော်တို့ကဇီကွက်ရုပ်ပုံစံဆိုလို့ရှိရင်လည်းဗျာကျွန်တော်တို့လူမျိုးဇီကွက်လေးကိုတက်ပုံစံအနေထားလေးကျွန်တော်တို့ဆွဲလိုက်တာမဟုတ်ဘဲနဲ့ဒီအပေါ်ကနေပြုတ်ကျလာတဲ့ပုံစံအနေထားဖြစ်အောင်ပေါ့နော်ကျွန်တော်တို့ဇီကွက်ဆိုလို့ရှိရင်လည်းဇီကွက်ရုပ်လေးဆိုလို့ရှိရင်လည်းအပေါ်ကနေပြုတ်ကျလာတဲ့ပုံစံလေးဖြစ်အောင်ကျွန်တော်တို့ဒီလိုမျိုး random shape ပုံစံမျိုးလေးကျွန်တော်တို့သုံးပြီးတော့ဆွဲမယ်ဆိုလို့ရှိရင်ဒါကျွန်တော်တို့ရဲ့ပုံကပို့ပြီးတော့မှစိတ်ဝင်စားမှုများစေမယ်ပေါ့နော်ကျွန်တော်တို့လူစိတ်ဝင်စားတဲ့ပုံစံအနေထားလေးကျွန်တော်တို့ဖြစ်မယ်လို့ထင်တယ်ပေါ့နော်ဘာဖြစ်လဲဆိုတော့ဒီပုံမှာဆိုလို့ရှိရင်ဆွဲထားကောင်းတယ် concept ကောင်းတယ်ဒါပေမဲ့ဘာဖြစ်နေလဲဆိုတော့ကျွန်တော်တို့ကပြချက်ကြီးဒုတဲ့မရှိဘဲနဲ့လုံးဝသူဖော်ပြခြင်းနဲ့ဒုတဲ့ပုံစံအနေထားမရှိဘဲနဲ့ပြစ်တိုင်းတောင်ရောဇီးခွက်ရောကျလာတဲ့ပစ္စည်းတွေအကုန်လုံးကတရနဲ့ဒီလိုမျိုးပေါ့နော်လို့အတက်ထားတဲ့ပုံစံလေးအတိုင်းပဲရှိနေရပြကြီးရှိနေရဆိုတော့ concept နဲ့လုံးဝကင်မရာ concept ကင်မရာ angle ပုံစံ user နဲ့နည်းနည်းလေးကျွန်တော်တို့မကိုက်ညီဘူးဖြစ်နေရပေါ့နော်โอเคအဲ့တော့နောက်တစ်ခုရှိတာကျွန်တော်ရင်နွေးအိုးပေါ့နော်ဆိုတော့ရင်နွေးအိုးဆိုလို့ရှိရင်လည်းအတူတူပဲဒီမှာရင်နွေးအိုးဆွဲထားဆိုလို့ရှိရင်ရင်နွေးအိုးကိုလုံးဝကျွန်တော်တို့လုံးဝတိတိကျကျတက်ရလေးလိုမျိုးအပြားလိုက်ပုံစံပေါ့နော်ရင်နွေးကိုကျွန်တော်တို့လိုအပြားလိုက်ပုံစံနေတာကျွန်တော်တို့ဆွဲထားတာတွေ့ရတယ်ဒါပေမဲ့သူ့အနေနဲ့ပြုတ်ကျလာရဆိုတဲ့ vibe ရအောင်တော့အဖုံးလေးကိုတော့လန်ထားတာပေါ့နော်လိုမျိုးလေးကျွန်တော်တို့လန်ပြီးတော့ထားတဲ့ပုံစံတွေတွေ့ရတယ်ဒါပေမဲ့အဲ့လိုမဟုတ်ဘူး
တကယ်ပြုတ်ကျလာတဲ့အခါမှာရည်နွေးတို့ဘာလို့အကုန်လုံးကကျွန်တော်တို့ဘာဖြစ်လဲဆိုတော့လုံးဝဗျာလုံးဝတတိတတန့်တခြားစီအဲ့လိုပုံစံနေထားနဲ့ဖြစ်နေတာပို့ပြီးတော့ကျွန်တော်တို့အတွက်ဒါရုပ်တိရှိတယ်ပေါ့နော်ဒီလိုပုံစံမျိုးပေါ့ရည်နွေးဦးဆိုလို့ရှိရင်လည်းကျွန်တော်တို့လိုမျိုးပေါ့ဒါလို့ရှိရင်လည်းဒါအိုးရဲ့အောက်ခြေပေါ့ဗျာအိုးရဲ့အောက်ခြေဒါလို့ရှိရင်လည်းဒါရည်နွေးအိုးကိုင်းပေါ့ဗျာဟုတ်လားရည်နွေးအိုးကိုင်းပေါ့နော်ပြီးလို့ရှိရင်လည်းကျွန်တော်တို့ဒီမှာဒါဆိုလို့ရှိရင်လည်းဒါရည်နွေးအိုးပုံစံအနေထားပါဟုတ်လားပြီးရင်ကျွန်တော်တို့ရည်နွေးရဘာလို့ဖြစ်နေလဲဆိုတော့လိုမျိုးတွေကျွန်တော်တို့ကဒီလုံးဝအချိန်နဲ့ပြုတ်ကြလာဆိုတဲ့အတွက်ကြောင့်မလို့ရင်းနှီးကဒီလိုမျိုးလေးလောင်းထည့်နေတဲ့ပုံစံနေထားလေးဒီကထွက်တာမဟုတ်ပဲနဲ့ရင်းနှီးအပိတ်ကပါပွင့်ပြီးလွင့်သွားတယ်ဆိုတဲ့အတွက်ကြောင့်မလို့ဒီရင်းနှီးတွေကဒီလိုမျိုးကျွန်တော်တို့ရှန်ထွက်ကြလာတဲ့ပုံစံနေထားမျိုးတို့နော်အဲ့လိုမျိုးပုံစံနေထားလေးဆွဲမယ်ဆိုရင်တော့ဒါကိုပုံကပို့ပြီးတော့မှအသက်ဝင်ပြီးတော့မှအချိန်နဲ့ speed နဲ့ပြုတ်ကျလာတဲ့အတွက်ကြောင့်မလို့ပစ္စည်းတွေကလုံးဝဖွာလန်ကျဲသွားဆိုတဲ့ vibe ပုံစံနေထားကိုပို့ပြီးတော့ကျွန်တော်တို့ရပါတယ်ဟုတ်ပြီအဲ့တော့ဆွဲထားတော့ကောင်းတယ်ပေါ့နော်ဆွဲထားတော့ကောင်းတယ်ဆိုတော့ကောင်းကောင်းကြိုးစားထားတော့တွေ့ရတယ် nice ပါအဲ့တော့ကျွန်တော်နောက်တစ်ယောက်တစ်ချက်ကြည့်အောင်ဆိုတော့ဒီတစ်ယောက်ကတော့ပြောမယ်ဆိုလို့ရှိရင်အကုန်လုံးထပ်ကိုပို့ပြီးတော့မှကျွန်တော်တို့အများကြီးဆွဲထားတာတွေ့ရတယ်ဘာဖြစ်လဲဆိုတော့ तू ကဒါ comic ပုံစံနေတာရေးထားတာတွေ့ရတယ်ပေါ့နော်ဆိုတော့ဒီ comic လေးကဘာလဲဆိုလို့ရှိရင်ကျွန်တော်တို့မညီမျှချင်းနံရံဆိုတဲ့ comic လေးပေါ့နော်ဒါကတော့ဒီ gender နဲ့ပတ်သက်ပြီးတော့ယောက်ျားလေးမိန်းကလေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီကိုယ်တိုင်လည်းဒါခန်းစားခဲ့ရမယ့်ခန်းစားချက်ပုံစံမျိုးလေးတွေပြောမယ်ဆိုလို့ရှိရင်အပြင်မှာလည်းတကယ်ရှိနေတဲ့လက်တွေ့ဘဝကိုတစ်ချက်ပြောပြထားတဲ့ပုံစံနေထားမျိုးပေါ့နော်ဒီမှာကျွန်တော်အနေနဲ့အကြံပေးချင်တာတခုဖြစ်စေချင်တာလေးတခုကကြတော့ဘယ်လိုလဲဆိုလို့ရှိရင် comic ကိုဆွဲထားကောင်းတယ်သူအနေနဲ့စူးစမ်းပြီးဒီလောက်ထိပုံတွေအများကြီးဆွဲထားရလဲကျွန်တော်တို့တွေ့ရတယ်ဆိုတော့ပို့ပြီးတော့မှစိတ်ဝင်စားကြကောင်းအောင်စိတ်ဝင်စားမှုရှိအောင်ဆိုရင်ကျွန်တော်တို့ဘယ်လိုလေးလုပ်လို့ရှိရင်ပို့ပြီးတော့အဆင်ပြေမယ်လို့ဆိုလို့ရှိရင်ဒါကတော့ကျွန်တော်တို့ comic ဆွဲတဲ့မျက်နှာပြင်ဆိုလို့ရှိရင်ကျွန်တော်တို့ကအမြဲတမ်း comic အကွက်တွေကဒီလိုပုံစံနေထားမျိုးတွေဟုတ်လားကျွန်တော်တို့တရွက်ထဲမှာအကွက်တွေအများဆုံးကအများကြီးဆွဲတာကစာဖတ်ပြင်းတဲ့လူတို့ဘာလို့ဆိုလို့ရှိရင်ကျွန်တော်တို့ကဒါကတော့ comic ဆိုတာ webtoon ပုံစံမျိုးဖြစ်သွားမှာဗျာအဲ့လိုလူမျိုးဆိုလို့ရှိရင်ကျွန်တော်တို့ကတိတ်ပြီးတော့ဒီဘိုင်းတွေကိုတိတ်ပြီးဖတ်ချင်မှာမဟုတ်ဘူးဆိုတော့ဘယ်လိုပုံစံနေထားဖြစ်ရင်ပို့ပြီးတော့ကောင်းမလဲဆိုရင်ကျွန်တော်တို့တရွက်ကိုပြောမယ်ဆိုလို့ရှိရင်အများဆုံးကျွန်တော်တို့က3ပုံဗျာဟုတ်လားအများဆုံး3ပုံကျွန်တော်တို့ဒါမှမဟုတ်လို့ရှိရင်လည်းကျွန်တော်တို့တပုံလေးကိုပဲဒီတိုင်းသေးချာလေးဒီတိုင်းဆွဲပြီးတော့မှဒါဆိုလို့ရှိရင်သူဒေါသထွက်နေရဆိုလို့ရှိရင်ဒီနားလေးမှာသူဒေါသထွက်နေတဲ့မျက်လုံးရဲ့ reaction လေးကိုပို့ပြီးတော့ပြပြီးတော့ဒေါသထွက်နေတဲ့မျက်လုံးပုံစံနေထားလေးဆွဲထားပါကျွန်တော်တို့ဒီ solo leveling တို့ဘာတို့ webtoon comic ပုံစံရဲ့ဒီ comic ပုံစံ funnel ကိုတစ်ချက် reference ယူပြီးတော့ကျွန်တော်တို့ဆွဲတင်တယ်ပေါ့နော် comic တွေပိုင်းမှာလည်းကိုကြိုက်တဲ့ comic artist တို့ကိုကြိုက်တဲ့ comic တို့ရဲ့ဒီ funnel ဖွဲ့စည်းတည်ဆောက်ပုံကျွန်တော်တို့ကသွားလို့ရတယ်ဆိုတော့ဒီမှာကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ကပုံတွေအများဆိုတာအများကြီးပဲတွေ့နေရတယ်နော်ပုံတွေများဆိုတာအများကြီးပဲတွေ့နေရတယ်ဒါပေမဲ့လိုအပ်တာလေးတစ်ခုကဘာလဲဆိုတော့ကျွန်တော်တို့တွေ့နေရတဲ့ပုံတွေအကုန်လုံးကအတဲ့ကြီးပဲပေါ့ဒီမှာဆိုရင်အတဲ့ပုံစံဟုတ်လားနောက်တစ်ခုကျွန်တော်ဒီမှာဆိုလို့ရှိရင်လည်းအတဲ့ပုံစံဒီမှာဆိုလို့ရှိရင်လည်းကျွန်တော်လူတွေပုံစံအတဲ့ဒါလုံးဝအပြားအတဲ့ပုံစံဒီမှာဆိုရင်လူကအတဲ့ပုံဆိုတော့ဒီပုံလေးကတော့ကောင်းတယ်ဒါပေမဲ့ကျွန်တော်ဒီမှာပြောချင်တာက comic တွေပါဖွဲ့စည်းတည်ဆောက်တဲ့အခါမှာလူကကျွန်တော်တို့ကလိုမျိုးဗျာအတဲ့ပုံစံအနေထားပုံစံတစ်ခုတည်းပဲမဟုတ်ဘဲနဲ့တခါကြလို့ရှိရင်လည်းအောက်ကနေပင့်မြင်ရတဲ့အခါမှာအောက်ကနေပင့်မြင်ရတဲ့ပုံစံအနေထားတို့ဟုတ်လားဒါမှမဟုတ်ကိုယ့်ရဲ့ character အပေါ်စီကနေမြင်ရတဲ့အခါမှာကျွန်တော်တို့ရဲ့ character အပေါ်စီကနေမြင်ရတဲ့အနေထားတို့ဟုတ်လားဒါမှမဟုတ်ကျွန်တော်တို့ကမတူညီတဲ့ shootout အနေထားနဲ့ကျွန်တော်တို့ကမြင်ရတဲ့အခါမှာလုံးဝ character ကလုံးဝခေါင်းကြီးသွားတဲ့ပုံစံအနေထားတွေမှာဆိုလို့ရှိရင်ကျွန်တော်တို့ကလုံးဝ perspective တွေသုံးပြီးတော့ကျွန်တော်တို့လိုမျိုးပို့ပြီးတော့စိတ်ဝင်စားမှုရှိအောင်ကျွန်တော်တို့လိုမျိုးဆွဲလိုက်တဲ့ပုံစံနေထားတော့အဲ့အားလေးတွေကိုပို့ပြီးတော့ပေါင်းထည့်ပေးလိုက်မယ်ဆိုရင်ဒီထက်ပို့ပြီးတော့မှ share ဖြစ်သွားပါမယ် okay အဲ့တော့ comic ပိုင်းပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ဒါကတော့ oh nice ဒီကောင်ကြည့်ပြီးတော့ဘာလို့သွားတတိရလဲကျွန်တော်တို့ Chainsaw Man ရဲ့ဒီ final battle form ကိုသွားပြီးတော့တတိရတယ်နော် Chainsaw Man မှာတုံးထားတဲ့ကျွန်တော်တို့ final battle ပေါ့နော်ကြည့်ပါအောင်နော်ကျွတ်ထွက်နေတာပဲနော်ဆွဲထားရလုံးဝကျွတ်ထွက်နေတာပဲကောင်းတယ်ကြိုက်တယ်နော်ကောင်းတယ်ကျွန်တော်တို့ creation အဓိကဘာလဲဆိုတော့လေကိုယ်အနေနဲ့ဘာတွေမားတယ်ညာတွေမားတယ်ဆိုတာတဲ့အဓိကဆွဲပစ်ဖို့ပဲလုံးပစ်ဖို့ပဲအဲ့ဒါအရင်ရေးကြီးတာဒီဆွဲထားတဲ့ပုံစံကောင်းတယ်ဤစိတ်နေရပဲဒါပေမဲ့ကျွန်တော်တခုအကြံပေးချင်တာကဒီမှာဆိုရင်ဒါ character လုံးဝပေါ်တယ်ဗျာတိလား character လုံးဝပေါ်တယ်ဒါပေမဲ့ကျွန်တော်တို့ကပုံကနည်းနည်းလေး
flat ဖြစ်နေတဲ့ပုံစံနေတာဖြစ်တယ်ဘယ် flat ဖြစ်တယ်ဆိုတော့ဒီ matter တွေဘာတွေဆွဲထားတဲ့နေရာမှာကျွန်တော်တို့နည်းနည်းလေး flat ဖြစ်နေရပေါ့နော်ဆိုတော့ဘယ်လိုလုပ်ရင်ကျွန်တော်တို့ရဲ့ပုံကပို့ပြီးတော့မှအဆင်ပြေလာမလဲပို့ပြီးတော့ဖောင်းကြွလာမလဲဆိုလို့ရှိရင်ကျွန်တော်တို့ဘေးကမလိုအပ်တဲ့အပိုင်းတွေကိုကျွန်တော် atmosphere လေးနဲ့နည်းနည်းလေးကျွန်တော်တို့ဗလာပေးပြီးတော့နည်းနည်းလေးကျွန်တော်တို့ atmosphere လေးနဲ့ဖြန်းပေးလိုက်မယ်ပြီးပြီဆိုလို့ရှိရင်ဒီ character မှာလည်း bounce light လေးတွေပေါ့နော်အောက်ကမီးကြောင်မလို့ဖြစ်ပေါ်လာတဲ့ bounce light လေးတချို့နေရာလေးထည့်ထားတော့တွေ့ရတယ်ဒါပေမဲ့ကျွန်တော်တို့ဒီ character ရဲ့မေးပိုင်းတို့အဲ့လို bounce light လေးကျွန်တော်တို့ထည့်ရပို့ပြီးတော့အဆင်ပြေတယ်ဒီမှာသုံးထားတဲ့ metal ဘိုင်းကိုလည်းကျွန်တော်ကပို့ပြီးတော့အကြံပေးချင်တာmetal ရဲ့ဒုတယ်ပေါ့နော်ပြောမယ်ဆိုလို့ရှိရင်အခုဆွဲထားတဲ့ပုံစံကသူ့လက်ကဟာကိုကျွန်တော်တို့ကတေချာကွဲတဲကွဲကျွန်တော်တို့မမြင်ရဘူးအဲ့တော့ဒီလိုပုံစံနေထားတော့ tree ကန်ပုံစံနေထားပုံစံမျိုးကျွန်တော်တွေ့ရတယ်အဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်တို့ကကိုယ် character ကိုဘယ်နေထားဘယ် view နေထားနဲ့မြင်ရလဲပေါ့နော်အဲ view ပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ရဲ့ metal လေးကိုဒုတဲ့ပေါ်အောင်ဒုတဲ့ form ပုံစံနဲ့ပေါ်တဲ့အနေထားမှာကျွန်တော်တို့ပြောင်းလိုက်မယ်ဆိုလို့ရှိရင်ဆွဲလိုက်မယ်ဆိုလို့ရှိရင်ဒါကျွန်တော်တို့ရဲ့ပုံကဒီထက်ပိုပြီးတော့ပဲကောင်းလာဖို့ပဲကျွန်တော်တို့ရှိရပေါ့နော်ဒါကတော့မကောင်းဘူးဆိုပြီးတော့ဒါပြောရမှာမဟုတ်ဘူးအခုဆွဲထားတာလဲကျွန်တော်တို့ကောင်းတယ်လန်ထွက်နေအောင်ဆွဲထားတာတွေ့ရတယ်နော်ဒါပေမဲ့ဒီတုံးထားတဲ့ metal ဘိုင်းလေးကိုကျွန်တော်ကဒုတယ်ကိုပို့ပြီးတော့ဒီထက်ပို့ပြီးတော့မှဒုတယ်ကိုမြင်တာတဲ့ဒုတယ်လေးကျွန်တော်တို့သုံးစေချင်တယ်ပေါ့နော်အပြားပုံစံနေတာမဟုတ်ဘဲနဲ့ကျွန်တော်တို့ကဒုတယ် form ပုံစံဘယ်လိုဒုတယ်ပုံစံ metal ကိုသုံးမလဲပေါ့နော်ဆိုတော့အဲ့ဒါလေးကိုပို့ပြီးတော့ကျွန်တော်တို့ပြစေချင်တယ်ဒီမှာဆိုလို့ရှိရင်ဒီပုံတစ်ခုလုံးခြုံကြည့်တဲ့အခါမှာကျွန်တော်ထင်ရှားဆုံးမြင်ရတာ character တက်ကျွန်တော်သူကင်ထားတဲ့ Warhammer ကြီးကိုထင်ရှားဆုံးမြင်ရတယ်ပေါ့နော်ဆိုတော့တူကြီးပေါ့ဗျာအဲ့တူကြီးကိုကျွန်တော်တို့ကဒါမြင်ရတယ်ထင်ရှားပေါ့နော်အဲ့တော့ဒါကတော့ကိုကတူပြချင်တာလား character ကို character ကိုဦးစားပေးပြနေတာလားပေါ့နော်ကိုအနေနဲ့အဲ့ဒါကိုလည်းတစ်ချက်သိဖို့လိုတယ် okay ကျေးဇူးပါတဲ့ကျွန်တော်ဖွာကြောင်းလေးတဲ့တကယ်လို့ဖြစ်ရမယ်ဒါကတော့လုံးဝဆွဲထားတာလုံးဝအရင်တော့ကရှေးခေတ်တုန်းကကျွန်တော်တို့ဒီပုံနေပေါ့နော်ဒါဆိုလို့ရှိရင်ဒါကျွန်တော်ဖတ်ခဲ့တဲ့တာယာပွားကြီးတို့ဘာတို့အရင်ကြိုက်တယ်နော်အဲ့ဒါကြီးပုံစံလေးဒါပြန်ပြီးတော့မှမြန်မာမှုပြုတ်ပြီးတော့ပြန်ပြီးတော့ကျွန်တော်တို့ up to date လုပ်ပြီးတော့ဆွဲထားတဲ့ art style ပုံစံနေထားပေါ့ဆိုတော့ဒီ art style ကပြောမယ်ဆိုရင် manga တို့အဲ့လိုမျိုး webtoon တို့ရေးမယ်ဆိုလို့ရှိရင်အရင်ရေးကောင်းတဲ့ art style ဟုတ်လားအဲ့လိုပုံစံမျိုးကြီးကျွန်တော်တို့ဆွဲမယ်ဆိုလို့ရှိရင်အရင်ဆွဲကောင်းတဲ့ art style အနေထားလို့ပြောလို့ရတယ်ဒါဆိုလို့ရှိရင်လည်းဒါတာယာပွားကြီးတာယာပွားယူမှာဆွဲထားတာလုံးဝအစင်ပုံစံအနေထားကျွန်တော်တို့ကပြန်ဆွဲထားတာဒါပေမဲ့သူ့ရဲ့ original ပုံစံကိုလည်းမပြောက်သွားအောင်ဒါလို့ရှိရင်လည်းကျွန်တော်တို့ကပိုးစားဗျာဒီလားပိုးစားဆိုလို့ရှိရင်လည်းဒါသူ့ရဲ့တူမနှစ်ယောက် original ပုံစံလုံးဝမပြောင်းသွားဘူးဒါလုံးဝပြန်ပြီးတော့ပဲကိုယ့်ရဲ့ art style ပုံစံတိုင်းပြန်ဆွဲထားတာကိုတွေ့ရတယ်ဆိုတော့ဒီပုံကို reaction ပေးလို့ပြောတဲ့အခါမှာကျွန်တော်ကဘယ်အပိုင်းကိုပဲပို့ပြီးတော့ပြောချင်လဲဆိုတော့ဒီကိုယ့်ရဲ့ style ကဒီမှာဆိုရင်တချို့ပုံလေးဆိုလို့ရှိရင်ကျွန်တော်တို့ဒီဂျိုဂျိုမျက်နှာပုံစံအနေဒါအဲ့လိုဟန်ပန်အနေထားတွေတွေ့ရတယ်ပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ကိုယ့်ရဲ့ style ပိုကြအောင်ကျွန်တော်တို့ဆွဲရင်ပိုအဆင်ပြေတယ်နောက်တစ်ခုရှိတာဒီမှာကျွန်တော်တို့ mouse တွေကြွက်တာတွေဆွဲထားတာလဲအင်ကြီး flow တွေဆွဲထားတာလဲအရန်ကောင်းတယ်လို့ပြောလို့ရတယ်နော်အရန်ကောင်းတယ်လို့ပြောလို့ရတယ်ဆိုတော့ဖြစ်နိုင်မယ်ဆိုရင်တော့ဒါ digital ဘက်လည်းလာခဲ့ပေါ့နော် digital ဘက်လည်းလာပြီးတော့ကျိတ်ပို့ပြီးတော့ကောင်းတယ်နော်ဒီမှာဆိုလို့ရှိရင်လည်းဒါကျွန်တော်တို့ပို့တို့ ED တို့အကုန်လုံးကျွန်တော်တို့ group လိုက်ကြည့်ဖွဲ့လိုက်ကြည့်ပြောစရာကြီးဟုတ်လားဖွဲ့လိုက်ကြည့်ကျွန်တော်တို့ဒီမှာဆွဲထားတွေ့ရတယ်ဆိုတော့ပြောစရာကတော့ဒီထပ်ထားတဲ့ပုံတွေမှာတော့ကျွန်တော်တို့မရှိသေးဘူးဆိုတော့တခြားအကြံပေးချင်တာလေးရှိရဲဆိုလို့ရှိရင်လည်းကျွန်တော်တစ်ချက်ပြောပြပါမယ်ကဲနောက်တစ်ခုကကြတော့ဒါပြီးသားရဆိုရင်ကျွန်တော်တို့ဒီပုံလေးပေါ့နော်ဆိုတော့ဒါကတော့ကျွန်တော်တို့ enemy ပိုင်း enemy အားဆိုင်ပိုင်းအောင်အဓိကသွားတယ်ပေါ့နော်ဆိုတော့ဒီပုံမှာကကျွန်တော်ပြောချင်တာကဒီ shadow အရင်အားနေနေတယ်ဘာလဲဆိုတော့ကျွန်တော်တို့ကပုံတစ်ပုံကိုခြုံကြည့်လိုက်တဲ့အခါမှာဒီပုံဆိုလို့ရှိရင်လည်းကျွန်တော်တို့ဒါအလင်းကဘယ်ဘက်ကကျလာလဲပေါ့နော်အလင်းကညားလာလားအပေါ်ကလာလားအောက်ကလာလားဘေးကလာလားဆိုတော့ကိုကတသက်မှတ်သေးပြောမဲ့ဆိုရင်တေးသေးချာချာတိတိကျကျ lighting ပုံစံနေထားလို့တယ်ပြီးရင်အရေးကဘယ်ဘက်ကိုကျွန်တော်တို့ကကြာနေရလဲလူပုံစံကပေါ့နော် shadow မရှိတဲ့အခါမှာကိုယ့်ရဲ့ပုံကဘာဖြစ်သွားလဲဆိုလို့ရှိရင်ကျွန်တော်တို့အရင် flat ဖြစ်တယ်ဆိုတဲ့ပုံစံနေထားဖြစ်နေတယ်ပေါ့နော်ဆိုတော့ဒီမှာဆိုလို့ရှိရင်ပုံဆွဲထားတဲ့ပုံလေးတွေကကောင်းတယ်ဒါပေမဲ့ shadow ပိုင်းလေးကျွန်တော်နည်းနည်းလေးတိတ်ပြီးတော့အားမရဘူး shadow ပိုင်းကျွန်တော်တို့အားနေနေတယ်လို့ပြောလို့ရတယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကအလင်းကအပေါ်ကလာတယ်အလင်းကအပေါ်ကလာတယ်ဆိုတော့ဒီပုံမှာတော့ကျွန်တော်တို့တေချာချာကောင်းကောင်းမွန်မွန် shadow သုံးပြီးတော့ထည့်ထားတွေ့ရတယ်ဒါပေမဲ့ဒီထက်ပိုပြီးတော့ dark အရန်ဖြစ်တဲ့ cast shadow ပိုင်းကိုကျွန်တော်ဒီထက်ပိုပြီးတော့သုံးပြီးထည့်ခြင်းတယ်ပေါ့နော်ဇမင်ပိုင်းမှာလည်းကျွန်တော်တို့အတူတူပဲဇမင်အလွာလေးလည်းကျွန်တော်တို့ဒီ shadow ကိုပို့ပြီးတော့ထည့်စေခြင်းတယ်
Okay ဒီမှာဒီပုံကိုကျွန်တော်ပြောချင်တာရှိရပေါ့နော်ဆိုတော့ဒီပုံကပြောမယ်ဆိုလို့ရှိရင်သူ့ရဲ့အလင်းကြားတဲ့ပုံစံအနေထားဆိုတာတက်လေသူကခေါင်းကိုကျွန်တော်တို့ကဒီအလင်းတန်းကြီးတဲ့ကိုခေါင်းကြီးဝင်ပြီးတော့ခေါင်းစွတ်ထားတဲ့ပုံစံအနေထားဖြစ်နေတယ်ဥပမာအဖြစ်အဲ့ဒါဘယ်လိုပုံစံအနေထားကျွန်တော်ဖြစ်လို့ဆိုရင်ဒါကကျွန်တော်တို့ကြွအိတ်ဆိုပါစို့ကြွအိတ်တစ်ခုဆိုပါစို့ဆိုတော့ဒါကတော့ကျွန်တော်တို့ထည့်တဲ့အရာဝတ္ထုပစ္စည်းပေါ့နော်ကျွန်တော်တို့ဒီလိုပုံစံအနေထားဖြစ်နေတယ်သူကမျက်နှာပေါ်အလင်းကျနေတဲ့ပုံစံမဟုတ်ဘဲနဲ့လူကိုယ်တိုင်ကတခုခုတည်းကိုအဲ့လိုခေါင်းတိုးပြီးတော့ပစ္စည်းအရာဝတ္ထုပစ္စည်းတွေကိုအဲ့လိုခေါင်းတိုးပြီးဝင်နေတဲ့ပုံစံနေတာဖြစ်နေတယ်အဲ့တော့ကျွန်တော်ဒီမှာအကြံပေးချင်တာကဟုတ်ပြီကိုကအလင်းကျတဲ့ပုံစံနေတာဆွဲထားရဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုဆွဲတာပို့ပြီးတော့အဆင်ပြေမလဲပေါ့နော်ဆိုတော့ဒါကတော့ကျွန်တော်တို့ဥပမာအားဖြင့်လူကောင်းဆိုပါစို့အဲ့တော့ကိုကအလင်းကျတဲ့ပုံစံနေတာဆွဲနေဆိုလို့ရှိရင်ဒါကကျွန်တော်အနောက်ကနံရန်ဒီမှာတော့ကျွန်တော်ဥပမာလေးနဲ့ချက်ပြပေးမယ်နော်ဆိုတော့ဒါတော့ကျွန်တော်အနောက်ကနံရန်ရှိရဗျာအနောက်ကနံရန်အပေါ်က character ကိုဖုံးသွားပြီဆိုတော့ဒီမှာလည်းကျွန်တော်အလင်းရလာတယ်အပေါ်က character ရဲ့ဒုတဲ့အတိုင်းပဲဖုံးသွားပြီဒီလိုသွားတာဒါကျွန်တော်တို့အတွက်ပို့ပြီးတော့အဆင်ပြေတယ်ဟုတ်လားအဲ့တော့ကျွန်တော်တို့ဒီမှာတစ်ချက်သွားရအောင်လို့ဖုံးသွားတယ်လာတယ် character ရဲ့အပေါ်ရောလိုမျိုးဖုံးသွားတယ်လာတယ် character ရဲ့အပေါ်လိုမျိုးဖုံးသွားတယ်အဲ့ဒါကပို့ပြီးတော့အဆင်ပြေတယ်ဟုတ်လားဒါတော့ကျွန်တော်တို့ character ရဲ့မျက်လုံးအဲ့လိုမှမဟုတ်ဘဲနဲ့မျက်နှာပိုင်းကဒီလိုဖြစ်နေရဆိုလို့ချင်းခုနကကျွန်တော်ပြောတဲ့လိုမျိုးပဲအလင်းကသူ့ရဲ့ဒီမေးစီအောက်ပိုင်းကိုကြော်ခွာသွားပြီးတော့ကျွန်တော်တို့အလင်းဖြတ်သွားလားပေါ့အဲ့လိုကျွန်တော်တို့မေးစရာရှိနေလိမ့်မယ်ဟောဆိုတော့အဲ့ပိုင်းလေးတစ်ချက်ကျွန်တော်ပြင်စီခြင်းတယ်โอเคတခြားပိုင်းကတော့ art style တွေကလောက enemy art style တိုင်းဆွဲထားတာတွေ့ရတယ်ပေါ့နော်ငကားကောင်းချက်ပဲနော်ကောင်းချက်ပဲဗျာဤစိတ်နေရပဲဟုတ်လားဒီငကားဆိုလို့ရှိရင်လည်းဒါကိုယ့်ကောင်တွေပြောရင်ဒါကျွန်တော်ဒါတင်တန်းထဲမှာဆိုလို့ရှိရင်လည်းခဏတိုင်းပြောရပေါ့နော်ကျွန်တော်ဆွဲတဲ့ဟာတွေဘာလို့လဲဆိုတော့ကိုကပစ္စည်းအရာဝတ္ထုတစ်ခုခုကိုကိုကအကြီးဆိုမှအကြီးပုံစံနေထားကိုကဖြစ်စေခြင်းနဲ့အကြီးဆိုမှအကြီးအဲ့လို vibe ပုံစံမျိုးရခြင်းနဲ့ဆိုရင်ကျွန်တော်တို့အကြီးကအရေးကြီးတာလေထုပဲဗျာနော်ဘလို့လေထုလဲဆိုလို့ရှိရင်ဥပမာငကားကြီးရဲ့ပုံစံကကျွန်တော်လုံးဝ heavy hue အကြီးဆိုမှအကြီးကျွန်တော်တို့ကဖြစ်နေတယ်အဲ့မှာကျွန်တော်တို့ကလေထုသူနဲ့အရှိကလူလေးကိုပို့ပြီးတော့ပေါ်အောင်ငကားမှာတုံးထားတဲ့အရာတွေကိုကျွန်တော်တို့ကဒီ short ရမယ်ရှော့မယ်ဆိုတာဒီတောင်တွေမှာဆိုလို့ရှိရင်ကျွန်တော်တို့ဟိုအဝေးစမှာအဝေးကြီးကတောင်တွေဆိုရင်ကျွန်တော်တို့ကမိန်လေးမြင်ရတဲ့အတိုင်းပဲဗျာငကားကြီးဆိုလို့ရှိရင်လည်းကျွန်တော်တို့ကဝေးကွာသွားတဲ့အရာတွေမှာကျွန်တော်တို့လုံးဝမိန်လေးကျွန်တော်တို့မြင်ရမယ်အဲ့ဒါဘာအတွက်လဲဆိုလို့ရှိရင်ဒီလူကိုကျွန်တော်တို့ကပို့ပြီးတော့မြင်သာထင်သာရှိစေခြင်းတဲ့အတွက်ကြောင့်မလို့ပေါ့နော်ဒီလူလေးကိုကျွန်တော်ကပို့ပြီးတော့မြင်သာထင်သာရှိစေခြင်းတယ်ဗျာနော်လူလေးကိုမြင်သာထင်သာရှိစေတဲ့အတွက်ကြောင့်မလို့ကျွန်တော်ကငကားဘက်ကိုကျွန်တော်ပို့ပြီးတော့မှ short လိုက်တယ်ဒီလိုပုံစံဆိုရင်ကတော့ဒါကျွန်တော်တို့ကလူပုံစံလေးကိုဒီတက်ပို့ပြီးတော့မူလပုံစံနဲ့ပို့ပြီးတော့ကျွန်တော်တို့မြင်သာထင်သာရှိသွားပြီလို့ပြောလို့ရတယ်နော်ဒါတော့ငကားကျွန်တော်တို့လုံးဝအရှိပိုင်းပေါ့နော်ဒါကတော့ကျွန်တော်ကကင်မရာနဲ့အနီးဆက်ဆုံးနေရအဲ့တော့ကျွန်တော်ကဒီအပိုင်းလေးကို tag လိုက်မယ်နော်ဒါလို့ရှိရင်ကျွန်တော်တို့ကငကားပုံစံ shadow လိုအပ်နေတဲ့နေရာလေးကိုကျွန်တော်က shadow ပပလေးလိုက်ပြီးတော့ဖြည့်လိုက်မယ်နော်ဒီ down ပုံစံမျိုးလေးကျွန်တော်ကပို့ပေါ်လာအောင်ပေါ့နော် down ပုံစံလေးပို့ပေါ်လာအောင် baby down လေးကျွန်တော်ကလိုက်ပြီးဖြည့်လိုက်မယ်ဆိုတော့ဒီမှာမြန်မာမှုကိုတုံးထားတာကြိုက်တယ်ကောင်းတယ်ဒီလိုမျိုးကြီးကျွန်တော်တို့ဆွဲထားတာဟုတ်လားဒါဆိုရှင်ကျွန်တော်တို့လုံးဝငကားကြီးရဲ့ဒုတဲ့ပုံစံနေထားလဲကျွန်တော်တို့ပေါ်လာပြီနောက်တစ်ခုရှိတာကဒီကောင်လေးရဲ့ပေါ့နော်ဒီကျွန်တော်တို့သုံးမဲ့ကိုဆွဲမဲ့သူရဲကောင်းလို့ကောင်လေးရဲ့ဟာလည်းကျွန်တော်တို့တစ်ချက်ပေါ်လာပြီဆိုတော့အဲ့လိုဆိုရင်တော့ကျွန်တော်တို့အစင်ပြေသွားပြီနော်မူလပုံထက်တော့ကျွန်တော်တို့ပို့ပြီးတော့အစင်ပြေရဲ့ပုံစံနေထားလေးကျွန်တော်တို့ရပြီဒီကဒီငကားကြီးရဲ့အရေးကိုလည်းကျွန်တော်တစ်ချက်ဆွဲခြင်းတည်းရပေါ့နော်ဆိုတော့ငကားအရေးကြီးကြနေတဲ့ပုံစံနော်ဒီလိုပုံစံနေထားမျိုးပေါ့ဒါလို့ရှိရင်တော့ကျွန်တော်တို့ကဘာဖြစ်သွားလဲဆိုတော့ကျွန်တော်တို့ဒီမှာ atmosphere လည်းပေါ်သွားပြီဒုတဲ့ပုံစံလည်းပေါ်သွားတဲ့အခါမှာငကားရဲ့ခေါင်းကိုပို့ပြီးထင်းထင်းရှားရှားကျွန်တော်တို့ကမြင်ရပြီနောက်တစ်ခုကဒီငကားတားကတ်ထားတဲ့
ကောင်းလေးပေါ့နော်ဆိုတော့ဒီလူလေးကိုလည်းပို့ပြီးတော့တည်တတာမြင်ရပြီဒီငကားကောင်းကိုလည်းပို့ပြီးတည်တတာမြင်ရပြီဒီတခြားမလိုအပ်တဲ့အမီးတွေကိုပို့ပြီးတော့ကိုက attention focus မရောက်တော့တဲ့ပုံစံတွေဒါဖြစ်သွားမယ် nice ကောင်းပါတယ်ဆွဲထားတဲ့ idea ရမ်းကောင်းပါတယ် okay နောက်ထပ်ပုံကကျွန်တော်ဒီပုံတွေကလောလောဆယ်ကျွန်တော်တို့ကကြီးလို့မရသေးတဲ့အတွက်ကြောင့်မလို့နောက်ကျရင်ကျွန်တော် reaction လုပ်ပေးမယ်ဆိုတော့ပြောမယ်ဆိုရင်ဒီ die ရိုက်ပို့ထားတဲ့ပုံလေးပဲကျွန်တော်လောလောဆယ်တော့ reaction လုပ်ပေးမယ်ပေါ့နော်ဒါကတော့ကျွန်တော်တို့ဘာမှပြောမယ်ဆိုရင်ကောင်းနေပြီသားပုံစံကကောင်းနေပြီသားကျွန်တော်ဘာကိုပြင်စေခြင်းလဲဆိုတဲ့အခါမှာဒီ shadow ကြတဲ့အပိုင်းပေါ့နော်ဆိုတော့ shadow ကြတဲ့အပိုင်းအဝတ်စားလေးတွေဆွဲတဲ့အပိုင်းကလည်းအဝတ်စား flow ကင်ထားတာအစကောင်းတယ်တေးချာချာကျွန်တော်တို့ဆွဲထားတာတွေ့ရတယ်ဒါပေမဲ့သပင်ကကျွန်တော်နည်းနည်းလေး flat ဖြစ်နေတယ်လို့ခံစားရတယ်ဆိုတော့အဲ့တော့ဘာလဲဆိုလို့ရှိရင်ကျွန်တော်တို့ကသပင်မှာအရိပ်လေးတွေပေါ့နော်ဒီအောက်ပိုင်းလေးမှာကျွန်တော်အရိပ်လေးတွေလိုက်ပြီးတော့ထည့်ပေးတာတို့နော်သပင်ကိုကျွန်တော်တို့ကနေရဘယ်ဘက်ခြမ်းကထိုးနေရလဲညာကထိုးနေရလား character ရဲ့ညာဘက်ကထိုးရလားဘယ်ဘက်ကထိုးရလားဆိုတဲ့အပိုင်းလေးကိုတေးချာကျွန်တော်တို့ပြန်လုပ်မယ်ဆိုရင်ပို့ပြီးတော့အဆင်ပြေပါတယ်ဒါကတော့ character concept တွေမှာတုံးတဲ့ဒါနော်ဒါကတော့ကျွန်တော်တို့ကလုံးဝမကောင်းဆိုပါ fight ရရဲ့ဒါပုံစံနေထားနော်ဟိုက share ကျွတ်ထွက်နေဒီပုံမှာဆိုလို့ရှိရင်တို့ကဘာပြောရင်လဲဆိုလို့ရှိရင်ကိုကဆွဲတဲ့အခါမှာဒီမုံမမွားပုံစံမျိုးလေးပေါ့နော်ဆိုတော့ဒါကတော့ကိုရဲ့ art style vibe ဆိုတော့ကောင်းတယ်မိုက်တယ်ဒီထက်ပိုပြီးတော့မှပို့ပေးမယ်ဆိုရင်တော့ကျွန်တော်အနေနဲ့တခြားအရာလေးလည်းပြောလို့ရလောလောဆယ်ဒီနှစ်ပုံကတော့ဒါသူ့ပုံစံတိုင်းသူကောင်းနေပြီသားပေါ့နော်ဒီကောင်ကကျွန်တော်တို့တယောက်ရဲ့ art style တော့ကျွန်တော်သွားပြီးတော့တတိယပါနော်ဒါကတော့ concept ကတော့ကျွန်တော်ထင်တယ်ဒီ Roblox concept ပုံစံအနေထားကျွန်တော်တို့သွားထားလို့တော့ထင်တယ်အဲ့တော့ကျွန်တော်ကဒီမှာအကြံပေးနေတာပေါ့နော်ဒါအကြံပေးနေတာကတော့သူ့နောက်မှာအလင်းရှိတဲ့အတွက်ကြောင့်မလို့ဒီဘက်ချမ်းမှာကျွန်တော်တို့ backlight ပေါ့နော် backlight လေးနည်းနည်းလေးကြားတဲ့အခါမှာကျွန်တော်တို့ background နဲ့ character နဲ့နည်းနည်းလေးကွဲသွားလိမ့်မယ်လို့ထင်တယ်။ဘာလို့လဲဆိုတော့ background ကအဝေးစမှာအဝေးရောက်နေတဲ့အရာဝတ္ထုပစ္စည်းတွေရဲ့အယောင်တန်ဖို့ပေါ့နော်ကျွန်တော်အခုငကားပုံစံဆွဲပြတဲ့အတိုင်းပဲဒီကောင်တွေကကျတော့အယောင်ကအခုထိထင်းနေတော့မယ်ကျွန်တော်တို့အပြင်လောကမှာဆိုလို့ရှိရင်ဒီတောင်တွေပါလေဆိုလို့ရှိရင်အဝေးစမှာအဝေးရောက်သွားတဲ့ဟိုဝေးမှာရှိတဲ့တောင်တွေဆိုရင်ကျွန်တော်တို့ကမှန်လေးပဲမြင်ရတယ်ဆိုတော့အဲ့နီးစနစ်အဲ့ method ကိုကျွန်တော်တို့ဒီမှာသုံးစေခြင်းနဲ့ပေါ့နော်အဲ့ဒါမှပဲ character နဲ့ background နဲ့လည်းတည်တည်ချာချာကွဲပြပါလေကျွန်တော်တို့မြင်ရမှာပဲဖြစ်ပါတယ် background ကတော့တိတ်မပြပြဘူးဆိုတော့ကျွန်တော်ဒီမှာဆိုလို့ရှိရင် background တဲ့ character ကိုပဲပေါ့နော် character ကိုပဲကျွန်တော်ကတည်ချာချာလေးကျွန်တော်တို့သတိထားပြီးကြည့်မိတယ်ဒါပေမဲ့တစ်ခုရှိတာက character လို့ပြောတဲ့နေရာမှာပေါ့နော်ကျွန်တော် post နဲ့ပတ်သက်ပြီးတော့တစ်ခုကျွန်တော်တို့ပြောချင်တယ်ပေါ့နော်post နဲ့ပတ်သက်ပြီးတော့ပြောတဲ့အခါမှာခန္ဓာကိုယ်ကကျွန်တော်တို့အတဲပုံစံနေထားပြီးဖြစ်တဲ့အခါမှာခေါင်းကိုဒီလိုစောင်းတဲ့အခါမှာကျွန်တော်တတိတ်ပြီးတော့ comfortable တိတ်မဖြစ်ဘူးအဲ့တော့ခန္ဓာကိုယ်လေးကိုလည်းနည်းနည်းလေးစောင်းတဲ့ post အနေထားကိုကပြင်ဆွဲမယ်ဆိုလို့ရှိရင်ဒါကျွန်တော်တို့တက်ပို့ပြီးတော့အဆင်ပြေမယ်လို့ကျွန်တော်တို့ထင်တယ်နောက်တစ်ခုရှိတာကကိုကမီဒီယာအပေါ်ကနေပြီးတော့ကျွန်တော်တို့မီးလင်းအောင်ကြာနေရဆိုလို့ရှိရင်တေချာပေါက်သူ့ရဲ့ lighting အလင်းရောင်ကအပေါ်မှာပို့ပြီးတော့များရမယ်အောက်မှာကျွန်တော်တို့ share ပုံစံရှိရမယ်ဒါပေမဲ့မျက်နှာပုံစံနေတာဆွဲထားတဲ့အခါမှာမျက်နှာရဲ့ဘေးရပဲအရန် share ပုံစံနေတာဖြစ်နေရပေါ့နော်ဆိုတော့အဲ့တော့ကျွန်တော်အနေနဲ့ပြောချင်တာကကျတော့ lighting ကအပေါ်ကလာနေရဆိုတဲ့အတွက်ကြောင့်မလို့ကို shading တွေပါထည့်တဲ့အခါမှာလည်းအပေါ်ကဒီသပင်ပုံစံဆိုလို့ရှိရင်လည်း lighting ဟန်နေတဲ့ပုံစံဖြစ်ရမယ်ပကုံးပေါ်မှာဆိုရင်လည်းကျွန်တော်တို့က lighting တွေကြာနေရမယ်ဆိုတော့အဲ့အပိုင်းလေးကိုတစ်ချက်စဉ်းစားပြီးတော့မှဆွဲစေခြင်းနဲ့ okay ဟုတ်ဒီပုံမှာလည်းအားမရဘူးတဲ့ဘာလို့အပ်တယ်ဆိုတာတဲ့ပြောပေးကြအောင်တဲ့ဒီမှာဘာလို့အပ်လဲဆိုတော့ကျွန်တော်ပြောချင်တာကကျွန်တော်တို့ဒီ blending ဘိုင်းမှာပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ brush က iPad paint ဆိုလို့ရှိရင် pen fade ကိုသုံးပြီးတော့ blend ထားတဲ့ပုံစံနေထားကျွန်တော်တို့ကတွေ့ရတယ်အဲ့တော့တခုအကြံပေးချင်တာကကျွန်တော်တို့ပုံတစ်ခုကိုဆွဲတော့မယ် blend တော့မယ်ဆိုလို့ရှိရင်အရင်ဆုံးတခုဒါကျွန်တော်လေ့လာနေတာပေါ့နော်ဒီအရောင်ရဲ့ကျွန်တော်တို့ဒီခရမ်းရောင်လေးရဲ့ကျွန်တော်တို့ဂျားထဲမှာဒီလိုချထားတယ် blend တော့မယ်ဆိုလို့ရှိရင်တည်တည်ချာချာလေးခရမ်းရောင်လည်းကျွန်တော်ကကိုင်အပြောင်လည်းကိုင်ခရမ်းရောင်လည်းကိုင်အပြောင်လည်းကိုင်ကျွန်တော်ဒီလိုမျိုးတည်တည်ချာချာလေးရောသမမွေရောနောနေအောင် blend နဲ့မတ်တက်နီးစနစ်လေးကိုကျွန်တော်ကဒါပို့ပြီးတော့ပြန်ပြီး practice လုပ်စေခြင်းတယ်ပေါ့နော်ဘာလို့လဲဆိုတော့ဒီမှာသုံးသွားတဲ့ပုံတွေရဆိုလို့ရှိရင်ကျွန်တော်တို့နည်းနည်းသုံးထားတဲ့ color တွေကမသက်ဆိုင်တဲ့ကျွန်တော်တို့ gray ပုံစံ color တွေကျွန်တော်တို့တွေ့ရတယ်တခြားကျွန်တော်တို့မလိုအပ်တဲ့ color ပုံစံတွေထားလေးကျွန်တော်တို့တွေ့နေရတယ်ပေါ့နော်အဲ့ဒါကြောင့်မလို့ဒီပုံကကျွန်တော်တို့အယောင်ကနည်းလေးညစ်တစ်လေးကျွန်တော်တို့နည်းနည်းဖြစ်နေရပေါ့နော်အဲ့တော့ဒီနေရာလေးပါပဲဘာလို့လဲဆိုတော့တချို့နေရာတွေကြွက်သားမောက်ဆယ်နေရာတွေဆိုလို့ရှိရင်ကျွန်တော်တို့ကကမ္မထမ်းပုံစံကမ္မထမ်း
ရုပ်ပုံစံတွေထားဆိုပြီးပြောနိုင်လောက်အောင်ကိုဒီအကြောင်းတွေအရေးအကြောင်းတွေအမြောင်းတွေကဆွဲထားတာတွေ့ရတယ်တော့အဲ့လိုမျိုး share အကြောင်းကြီးတွေကျွန်တော်အများဆုံးအများကြီးပြုံပြီးတော့ထည့်တဲ့ဟာလေးကိုကျွန်တော်တို့တစ်ချက် short စေချင်တယ်ပေါ့နော်ပို့ပြီးတော့အယောင်လေးတွေကို clean ဖြစ်အောင်ပဲကျွန်တော်တို့ကလုပ်အောင်ပဲပေါ့နော်တော့ပုံကအဆင်ပြေတယ်ဆွဲထားတယ်ကျွန်တော်တို့ကောင်းတယ်ဒီမှာ lab ဆိုလို့ရှိရင်လည်း lab ပုံစံနေထားတယ်ဒါပေမဲ့ character နှစ်ကောင်ရဲ့ connection ဖြစ်တဲ့ character နှစ်ကောင်ပို့ပြီးတော့ connection ဖြစ်အောင်မလို့ကျွန်တော်ဆွဲစီခြင်းတဲ့ပုံစံကတော့ကျွန်တော်တို့ပို့ပြီးတော့ဒီ character နှစ်ကောင်ရဲ့ကြားထဲမှာပို့ပြီးတော့ကျွန်တော်တို့ connection တစ်ခုအနေထားနဲ့ရှိသွားတယ်လို့ပြောလို့ရရပါတော့ okay အဲ့ဒါဆိုရင်ကျွန်တော်တို့ရှင်းလိုက်တဲ့အခါမှာကျွန်တော်တို့ရဲ့ character ပို့ပြီးတော့မှပုံလေးကကျွန်တော်တို့ပို့ပြီးတော့အသက်ဝင်တဲ့ပုံစံနေတာလေးကျွန်တော်တို့ဖြစ်သွားပြီပြီးသွားပြီပေါ့နော် okay ဟုတ်ပြီ okay အဲ့ဒါဆိုရင်ကျွန်တော်တို့ဒီပုံကတော့ပြီးသွားပြီနောက်တစ်ပုံကကျွန်တော်တို့ဒါကျွန်တော်တို့ general ကျွန်တော်တို့ရဲ့ဗိုလ်ချုပ်အောင်ဆန်းပုံစံနေတာကျွန်တော်တို့ဒီမှာဆွဲထားတာနော်ဗိုလ်ချုပ်အောင်ဆန်းဆွဲထားတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့လုံးဝရိုးရှင်းရှင်းလေးပဲ dark and shadow ပဲdark and light ပဲကျွန်တော်တို့ကပါတယ်ဗျာအနက်ရယ်ဖြူနေတဲ့နေရာရယ်အဲ့နှစ်ချက်ပဲပါပြီးတော့မှဘာဖြစ်လို့ဗိုလ်ချုပ်ကဗိုလ်ချုပ်ပုံစံအနေထားဖြစ်နေရလဲဒါကကျွန်တော်တို့အလင်းနဲ့အမောင်ဆိုတဲ့အဲ့နှစ်ခုထဲပဲသုံးနေဆိုရင်တောင်မှဒီလိုပုံစံမျိုးဆွဲလို့ရရဆိုတော့ဒါ proof တစ်ခုပဲဆွဲထားတာကျွန်တော်တို့ကကောင်းတယ်လုံးဝ nice ဆွဲထားတာကျွန်တော်တို့ကောင်းတယ်ဟုတ်ပြီနော်အဲ့တော့ဒီကောင်းတဲ့ပုံကတော့ကျွန်တော်အနေနဲ့ဘာမှ comment ပုံစံနေထားတော့ကျွန်တော်ကမရှိဘူးအဲ့တော့တချို့လိုအပ်တဲ့နေရာလေးတော့ဒါကျွန်တော်က comment ပေးမယ်ပေါ့နော်ဟောဒီပုံကတော့ဒါဆွဲထားကောင်းတယ်အဲ့တော့တခြားကိုမှ art style တွေပါရှိလို့ရှိရင်လည်းဒါကျွန်တော်စီပို့လို့ရပါတယ်ကဲအဲ့တော့ကျွန်တော်တို့က Telegram reaction ကဏ္ဍပုံစံမျိုးလေးကတော့ကျွန်တော်တို့ဒီနေ့တော့ဒီလောက်ပါပဲကျွန်တော်နောက်မှလည်းကျွန်တော် TikTok reaction ကဏ္ဍကိုလည်းတစ်ချက်ကျွန်တော်တို့ပြောပြပါမယ်ဆိုတော့အားလုံးပဲဒီနေ့တော့လောက်ပါပဲ stay tuned bye bye